ူပေါင်းမင်္ဂလာပါရှင်ယနေ့ဒီမနေ့ဒေါက်တာဒေါ်စာကြည်ပြုံးနဲ့ပြောပြမဲ့ဟော်မုန်းယောဂလေးရတော့အဒရီနယ်ဂလန်းကြောင့်မှဖြစ်တဲ့ယောဂအကြောင်းဖြစ်ပါတယ်ဒီအဒရီနယ်ဂလန်းကိုကျမတို့ကဘာလို့ရွေးချက်လိုက်ရလဲဆိုလို့ရှိရင်ဒီဟော်မုန်းဂလန်းတွေများစွာရှိတဲ့အထဲမှာအဒရီနယ်ဂလန်းကခန္ဓာကိုယ်ရဲ့ရေးချဲ့တဲ့ဇီဝကံမှဖြစ်စင်နေမှာပါဝင်ပါတယ်အဲ့ခါကျတော့သူနဲ့ပတ်သက်တဲ့ယောဂတွေကလည်းမျိုးစုံဒီတွေးတူတွေမှလည်းရှိတယ်အဲတွေးအောင်ကြရယောဂတွေရှိတယ်ရှော့ကြရယောဂတွေဖြစ်တယ်စေဝါတွေအကြောင်းလည်းဖြစ်တာတွေပါတယ်ကြိတ်တွေအကြောင်းလည်းဖြစ်တာပါတယ်အဲ့တော့သူရဲ့ယောဂတွေကိုနဲ့ပတ်သက်ပြီးတော့တည်အောင်ကျမတို့ကအဲတင်ဆက်သွားဖို့ဟိုစီစဉ်ထားပါတယ်ဒါပေမဲ့ဒီနေ့ကတော့အဲကျမတို့ကဒီအဒရီနယ်ဟော်မုန်းနည်းရင်ဘယ်လိုလက္ခဏာတွေဖြစ်မယ်ဘာတွေအကြောင်းဖြစ်တတ်တယ်လဲအော်ဘယ်လိုများကုသရတလဲဆိုတာလေးကိုဘယ်သူရရအောင်ပြောပြသွားမှာဖြစ်ပါတယ်အဲ့တော့ဇာကြီးကြီးအဒရီနယ်ဂလန်းရဲ့နော်ဟော်မုန်းလေးအကြောင်းလေးပြောပြပေးပါလားဟုတ်ကဲ့ပါမအဒရီနယ်ဂလန်းကတော့သူကကြောက်ကဲ့ရဲ့အထက်မှာရှိလို့အဒရီနယ်ဂလန်းကိုခေါ်ပါတယ်သူကအဒရီနယ်ဂလန်းကနေပြီးတော့ထုတ်တဲ့ဟော်မုန်းအဓိကကတော့လေးယုတ်စုရှိပါတယ်ရှင်အဲ့တော့ပထမကတော့သူကဒီဂျက်စာတိန်ဟော်မုန်းလို့ခေါ်တဲ့အက်ဒိုစတရောင်းထုတ်တယ်နောက်ပြီးတော့အဲသွေးတွင်းအချိုဓာတ်ထိန်းနဲ့သွေးချိုထိန်းဟော်မုန်းကော်တီဆောထုတ်မယ်အဒရီနယ်အန်ဒရိုဂျင်အဒရီနယ်နဲ့ဆိုင်တဲ့မျိုးပွားမှုဆိုင်ရာဟော်မုန်းတွေလည်းထုတ်တယ်ပြီးတော့သွေးပောင်ထိန်းဟော်မုန်းလို့ခေါ်တဲ့ကက်တဂိုလမင်းစ်ကိုလည်းထုတ်ပေးပါတယ်အဲ့တော့ဒီဟော်မုန်းတွေတစ်ခုချင်းလုပ်ငန်းဆောင်တာလေးတွေကိုနည်းနည်းပြောပြပေးပါလားဟုတ်ကဲ့ပါမမအဒရီနယ်ဂလန်းကထုတ်တဲ့ဟော်မုန်းတွေကသူတို့ကိုလှုံ့ဆော်မှုခြင်းတော့မတူဘူးထုတ်တဲ့ဟော်မုန်းကအမျိုးမျိုးရှိသလိုလှုံ့ဆော်မှုကလည်းအမျိုးမျိုးရှိတယ်အဲ့တော့ပထမတစ်ခုကကြတော့ sympathetic nervous system လို့ခေါ်တဲ့အလိုနှောက်အာရုံကြောစနစ်ကနေ adrenal ကိုနှုံးစော်တဲ့အခါမှာ adrenal ကနေပြီးတော့ catecholamines hormone တွေထုတ်ပြီးတယ်။ catecholamines hormone ကအနေအားအနှံ့မှာရှိတဲ့သွေးကြောတွေကိုကြုံအားစေတယ်၊နှလုံးခုန်ညံ့စေတယ်၊သွေးပေါင်ချိန်တက်စေတယ်။နောက်နှုံးစော်မှုတစ်ခုကတော့ pituitary ကနေပြီးတော့ ACTH hormone နှုံးစော် hormone ကိုထုတ်ရင် adrenal မှာ cortisol ဆိုတဲ့ hormone ထုတ်တယ်။ cortisol ကတော့သွေးချိုထိန် hormone လို့အကြမ်းဖျင်းပြောပေမဲ့သူ့ရဲ့အာနိသင်တွေကနေရာနှံ့မှာရှိတယ်။ပရိုတင်းဓာတ်တွေတိဆောက်ဖွဲ့စည်းရာတွေမှာလည်းပါတယ်။ပြီးွားလို့ရှိရင်အင်ဆူလင်ခုခံအားမှာလည်းသူကခုခံအားကိုများစေတယ်။ခုခံအားစနစ် immune system ပေါ့နော်။အဲပြင်ပပိုးမွှားတွေကိုခုခံတဲ့စနစ်ကအလွန်အကျွံမဖြစ်သွားအောင်လည်းကော်တီဆောကထိန်းပေးတယ်။နောက်သွေးပောင်ကိုထိန်းပေးတယ်။ပြီးတော့အစာစားခြင်းစိမ့်နဲ့စိတ်အခြေအနေချို့လည်းသူကထိန်းပေးတယ်။now adrenal gland ကနေပြီးတော့ပဲ adrenal androgen ဆိုတာထုတ်တယ်။အဲ့ဒီ adrenal androgen ကြောင့်မလို့ဒီကြားမပေါ့နော်အပြိုပေါ်ဝင်လူပြိုပေါ်ဝင်တွင်ပြင်လက္ခဏာပြောင်းလဲခြင်းတွေမျိုးပွားအင်္ဂါတွေမှာပြောင်းလဲခြင်းတွေကအဆင်ဆင်ဖြစ်ပေါ်လာကြတယ်။နောက်ဆုံးဟော်မုန်းထုတ်တာကတော့ testosterone ဟော်မုန်းလို့ခေါ်တဲ့ androstrone ပေါ့နော်။ androstrone ကိုထုတ်ပေးဖို့ဆိုရင်ကြောက်ကဲ့ရဲ့အထုံးလေးတွေဘေးမှာရှိတဲ့ဒီ renin ဆိုတာထွက်လာရမယ် renin ကနေမှာအစင်းစင်းနှုံးစော်လိုက်တဲ့အခါမှာ adrenal gland က androstrone hormone ကိုထုတ်ပေးတယ် androstrone ရဲ့အာနိသင်ကလုံးဆောင်ချက်ကဆိုရင်သွေးတွင်းမှာရှိတဲ့စားဓာတ်ကိုထိန်းပေးတယ်အဲ့ခါကျတော့သွေးပောင်ထိန်းပေးတယ်နော်နောက် potassium ဓာတ်ကိုကျတော့သူကစီးတဲ့ကနေစွန့်ထုတ်တဲ့အတွက်သွေးတွင်း potassium ကိုတော့နည်းစေပါတယ်အဲ့တော့ပိတ်သက်ကြည့်တဲ့နည်းသဘောပေါက်မယ်ထင်ပါတယ်ပြီးအဒရီနယ်ဂလန်းလေးကကြောက်ကြရဲ့အပေါ်နားမှာရှိတင်းငယ်တဲ့ဂလန်းလေးဖြစ်ပေမဲ့သူကစနစ်တကျဖွဲ့စည်းထားပြီးတော့သူကအဲ့လိုလေယာဉ်ရင်းနဲ့ပေါ့နော်အပေါ်ဆုံးကနေပြီးတော့တစားထိနေဟော်မုန်းထုတ်တယ်ဒါလေးကဆိုဒီခန္ဓာကိုယ်ထဲမှာသွေးတွင်းမှာဆိုတစားတက်တယ်ကိုညီမြအောင်သူကထိန်းသိမ်းထားခြင်းအပြင်သွေးပေါင်ခြင်းကိုထိနေနေရမှာဟိုးအတွင်းလာတင်းဆုံးကထုတ်တဲ့ကတ်ဂေါ်အိမ်မီနဲ့ပေါင်းပြီးတော့ဒီသွေးပေါင်ခြင်းကိုထိန်းသိမ်းထားတယ်နောက်ပြီးခန္ဓာကိုယ်ရဲ့မလိုအပ်တဲ့ရှင်ထုတ်ဆွတ်ထုတ်မယ်လိုတဲ့အခါမှာပြန်ပြီးတော့ထိန်းသိမ်းမဲ့တလို့အလုပ်တွေသူကလုပ်နေเนาะအဲ့တော့ဒီသူ့ရဲ့အတွင်းအလွှာမှာဖြစ်တဲ့ဟို glucocorticoid ပေါ့เนาะအဲ့ဒါ cortisol ပေါ့အဲ့သူထွက်လာတဲ့ခါကျတော့လေသူကဒီခန္ဓာကိုယ်ရဲ့ဟိုအရေးကြီးတဲ့ဒီ immune ပေါ့မှာသူကဇာကြီးပြောသလိုပဲเนาะဒီ immune response ရဲ့ဒီတုံ့ပြန်မှုမှာသူကတော်တော်အရေးပါတဲ့ခါကျတော့အဲကြောင့်မလို့လေဟိုတက်ကဲ hormone စုလူတွေကတုံ့နေကြတယ်တော်တော်အမရရဲ့ဒီလက်တွေ့စေလောကမှာဆိုလို့ရှိရင်လေသူဒီယောဂကြီးတော်တော်များကုသရတဲ့နေရာမှာလေသူ့ကိုတူပပြီးတော့เนาะဆေးရည်ပြုတ်လုပ်ခြင်းအဖြစ်ဆေးပညာကိုအကျိုးပြုတဲ့ဟော်မုန်းတွေထုတ်နေခန္ဓာကိုယ်ထဲမှာလေသူအသေးလုပ်ငန်းတွေကိုအရေးကြီးတဲ့လုပ်ငန်းတွေကိုသူဆောင်ရွက်ပေးနေဆိုတာကိုတွေ့ရတယ်ပေါ့เนาะအဲ့တော့ဒီအဒရီနယ်နဲ့ပတ်သက်ပြီးတော့အမတို့အရင်ဟော်မုန်းကလေးတွေမှာပြောခဲ့သလိုပဲသူကြောင့်ဖြစ်တတ်တဲ့ယောဂအဆုလေးတွေလည်းပြောပြပေးပါလားเนาะဟုတ်အဒရီနယ်ဂလန်းရဲ့ယောဂတွေမှာဆိုလို့ရှိရင်တော့
ตัว adrenal hormone นี่ย่าราชีเย adrenal hormone นี่เน่ตัวราชีเย่พี่ว่าลูกเชียงกลั้นมาพี่เจ๊ลงใจดีเลยชีนายเนี่ยโอสุตงหูเคยลูกยาเลยแล้ว adrenal hormone ย่าราสูรูเชียงตุ้มย่าได้ hormone หมอมูดีบีรอมีน้ำมาอีเลยกว่าว่าไหมแล้วขนาดเลยมีมือยาวว่าไหมว่าก็ดีจอมย่าได้สูรูเชียงตัวกูเชียงเซนรองลูกขอเลยเอโดสโตรงนี่ย่านี่ไม่ส่วนเนาะก้อนเซนรองลูกจอกันเนี่ยไม่ได้เด็กแต่ก็เลยไม่เสียย่านี่ไม่ส่วนเนาะฟิโอโครโมไซจูมาลูกขอเลยဒီလိုမျိုး adrenal hormone များတာတွေကသူက adrenal gland မှာရှိတဲ့အလုံးစိတ်ကနေပြီးတော့ hormone တွေကိုအဲပို့ပြီးတော့ထုတ်နေတာအတိုင်းအစားမရှိထုတ်နေတာပေါ့နော်အဲဒါဆိုရင်ဖြစ်နိုင်ပါတယ် adrenal hormone နည်းတဲ့လက္ခဏာမှာကြတော့အဓိက၃ခုပေါ့နော် adrenal gland ကို၌ကအားနေဝါတာဖြစ်နိုင်တယ်လို့မျိုး adrenal gland ကိုထိန်းချုပ်တဲ့သူ့ထက်က pituitary ကအားနေနေတာလည်းဖြစ်နိုင်တယ်နောက်ပြီးတော့ပြင်ပနေပြီးတော့ကော်တီဆုံပါတဲ့ဆေးဝါးတွေကိုရေရှည်တောက်ပြီးတော့အဲရုတ်တရက်ဖြတ်ချလိုက်တဲ့အခါမှာကိုယ်ထဲမှာရှိတဲ့ adrenal hormone တွေကချက်ချင်းမထွက်နိုင်သေးတာလေဖြစ်နိုင်ပါတယ်။နောက် adrenal gland မှာဖြစ်တဲ့အလုံးစိတ်တွေကစစောကပြောခဲ့တယ် hormone ထုတ်တဲ့အလုံးစိတ်တွေဆိုရင် hormone များတဲ့လက္ခဏာတွေနဲ့လာနိုင်တယ်လို့အဲ adrenal gland ရဲ့ပုံမှန်ရိုးရိုးအလုံးစိတ်တွေပြီးွားလို့ရှိရင်ကန်ဆာအစိတ်တွေကတော့သူကလက္ခဏာမပြပဲတော်တန်လေးကြီးလာပြီးဆိုတော့မှultrasound no ct အခြားအကြောင်းအရာတစ်ခုခုနဲ့ရိုက်ကြည့်တော့မှတွေ့တတ်တာမျိုးလည်းဖြစ်နိုင်ပါတယ်အဲ့တော့ဇာကြည်ဒီ adrenal gland မှာ hormone လေးရဲ့အကြောင်းလေးကိုမအားတို့ဒီနေ့ရွေးပြီးတော့ပြောလိုက်ရအောင်เนาะအဲ့ဒါဆိုရင်ဒါဆိုတော့ adrenal gland က hormone နဲ့သွားပြီဆိုလို့ရှိရင် adrenal gland ကနေထုတ်ရမယ့် hormone တွေကပုံမှန်မထွက်နိုင်တော့ဘူးဘာဖြစ်လို့နေဝါလဲဆိုတာကိုကြည့်လိုက်လို့ရှိရင်လူခန္ဓာကိုယ်မှာဒီ adrenal gland ကိုဖြတ်စည်းတဲ့ပဋိပစ္စည်းတွေပေါ်လာရင်ပဲနည်းနိုင်ပါတယ်နောက်တစ်ခုကကြတော့ဒီ TB ယောဂါပေါ့နော် TB ယောဂါမှာအဆုတ် TB တွဲရင်လည်းတွဲနိုင်တယ်မတွဲဘဲနဲ့လည်းဒီကလီဇာတွေမှာဖြစ်တဲ့ TB မှာ adrenal ပါသွားရင် adrenal gland hormone တွေမထုတ်တော့တာဖြစ်နိုင်တယ်နောက်တစ်ခုကကြတော့ HIV ယောဂါတွေမှာလည်း adrenal အားနည်းဟာတွေနဲ့တွဲနိုင်တယ်နောက်ခန္ဓာကိုယ်အတွင်းမှာကန်ဆာတနေရာမှာရှိမယ်အဲ့ဒီကန်ဆာကနေပြီးတော့ adrenal ကိုပြန့်နှံ့လာလို့ရှင်လည်း adrenal gland ကနေ hormone မထုတ်တော့တာဖြစ်နိုင်ပါတယ်now အကြောင်းတစ်ခုခုကြောင့် adrenal gland နှစ်ဖက်စလုံးကိုခွဲစိတ်ဖြတ်တောက်လာရတဲ့လူနာတွေမှာဆိုလို့ရှိရင် adrenal ဖြည့်ဆွတ်တဲ့ဆေးတွေမပေးဘူးဆိုလို့ရှိရင် adrenal gland ကအားနည်းတော့တတ်ပါတယ်ဒါကတော့ adrenal gland မကောင်းလို့အားနည်းတာပေါ့နော်အဲ့ဆိုသူယောဂလက္ခဏာလေးပေါ့နော်ဒီလိုနေတဲ့အချိန်မှာဘယ်လိုယောဂလက္ခဏာကြီးခံစားရမလဲဟုတ်ကဲ့ပါမမ adrenal gland နေတဲ့ယောဂလက္ခဏာတွေကတော့တစ်ကိုယ်လုံးမှာအမျိုးမျိုးရှိပါတယ်သူကတော့ယောဂလက္ခဏာအထင်းကြီးရရှာမပြပဲလေအကြာကြီးဖြစ်နေတတ်ပါတယ်။လူကနှုံးနေမယ်မောပန်းလွယ်မယ်အားအင်းနေမရှိဘူး။အဲလှုပ်ချင်ကိုင်းနေစိတ်တွေမရှိဘူး။ပြီးွားရင်သွေးပေါင်တွေအားကျနေမယ်အထိုင်ထမှာမူးမယ်အငံဓာတ်ကိုတောင်းကြမယ်။ဒါမျိုးတွေလာတတ်ပါတယ်။အဲ့တော့ဆရာဝန်ကြီးရောက်လို့ဆရာဝန်ဆန်းတက်လိုက်တဲ့အခါကျတော့ဘယ်လိုလက္ခဏာလေးတွေ့ရမလဲ။အဲဆရာဝန်ရှိကိုရောက်လာမယ်ဆိုလို့ရှိရင်တော့သွေးပေါင်ချိန်တိုင်းကြည့်မယ်အထိုင်ထသွေးပေါင်ချိန်တိုင်းကြည့်ရဲ့အခါကျရင်ခြားနာချက်ကများနေမယ်။နောက်သွေးရင်းဆိုဓာတ်တွေနည်းနေမယ်။ဓာတ်ခွဲစမ်းသပ်ကြည့်မယ်ဆိုလို့ရှိရင်တော့သွေးထဲကစားဓာတ်ဆိုဒီယမ်ဓာတ်ကနည်းနေပြီးတော့ပိုတက်ဆီယမ်ဓာတ်ကများနေတာကိုတွေ့ရ။နောက်ထင်ရှားတဲ့သွေးရဲ့လက္ခဏာလေးတခုအောင်။နောက်လက္ခဏာကကြတော့သူက adrenal hormone တွေအားနည်းွားတဲ့အခါမှာသူ့အထက်က pituitary ကလှုံ့ဆော်တဲ့ hormone ကိုထုတ်တယ် ACTH လို့ခေါ်တယ်။ဒီ ACTH များတဲ့အတွက်ကြောင့်မလို့အရေးပြားအယောင်နေမဲလာမယ်ပေါ့เนาะအသားအယောင်ပြောင်းသွားမယ်အထူးသဖြင့်ဆိုရင်အရေးအကြောင်းတွေမှာအယောင်ရင့်လာမယ်နောက်အဲဟိုမကြခင်ကဖြစ်ထားတဲ့အနက်ရွတ်တွေဆိုရင်အယောင်တွေရင့်လာမယ်ပြီးတော့ရှာနဲ့ပစောင်းနဲ့နှခမ်းတွေမှာအယောင်တွေညိုရင့်လာတာကိုတွေ့နိုင်တယ်ဒါလေးဆိုရင်အမတို့ပြီးခဲ့တဲ့ဟောပြောမှုကပြောရဲပေါ့เนาะဟော်မုန်းတွေ feedback ပေါ့ feedback system ရဲ့ဟာလေးကိုပြရပေါ့အဲ့တော့ adrenal gland အလုံးမလုပ်ဘူးမလုပ်လို့ဆိုတော့သူထုတ်တဲ့ဟော်မုန်းတွေပေါ့ကောင်ကော်တီဆိုတော့ဘာလို့နေပါပြီဆိုတော့ feedback နဲ့တွားရတဲ့ခါကျတော့ ACTH ရှာကြတော့များလာအောင်များလာရင် ACTH မှာပါတဲ့ MSH ဆိုရဲ hormone ကြောင့်မလို့ခန္ဓာကိုယ်ကအသားเนาะဒီ green mucosa တွေမဲတာတော့ဘာလို့ဒါလေးကသူ့ရဲ့ထူးခြားချက်ပေါ့เนาะအဲ့ဒါပြင်တကယ်လို့ autoimmune ဆိုရဲဒီပဋိပစ္စည်းကြောင့်ဖြစ်တဲ့ယောဂမျိုးဆိုရင်တော့ခန္ဓာကိုယ်ကဖြူကွက်ကလေး vitiligo ကိုခေါ်တဲ့ဖြူကွက်ကလေးတွေလည်းတွေ့ရတတ်တယ်เนาะအဲ့တော့ခြုံကြည့်လိုက်ရင်သူကဒီယောဂလက္ခဏာတိတ်ထင်းရှားရှားလေးမဟုတ်ဘူးအဲ့လိုမျိုးဟိုလိုဒီလိုနဲ့အားနဲ့နေရဲမူးဝေနေရဲဆိုတဲ့အခါကျတချို့ကြလဲအဲစိတ်ကြောက်ဖြစ်တယ်ဆိုပြီးတော့ပဲထင်နေတတ်တယ်ပေါ့နော်ဒါပေမဲ့စစောအချက်ကလေးတွေးပေါင်ကြတဲ့အချက်ကလေး booster drop ဆိုတဲ့တွေးပေါင်ကြတဲ့အချက်ကလေးရဲ့သွေးကြိုလေးရလဲကြာနေတဲ့အချက်ကလေးရဲ့အဲ့ဒါကမှသူ့ကို high index of suspicion ဆိုတော့သူ့ကိုထင်မြင်မှုအလွယ်တကူနဲ့
သူ့ကိုယောဂဒီယောဂပါလားလို့သိမြင်เนาะတွေးမြင်ပြီးတော့มาခါတယ်တစ်ခွဲကြည့်ရောมาစောစောဆိုတယ်အဲ့လိုပါတော့ဒီ changes တွေကတော့တွေးပြီးကျွန်내ဟိုယောဂရှောက်ခွင့်မှုဆက်လုပ်နေမှာဖြစ်တယ်အဲ့လိုမဟုတ်ပဲ pituitary cause ဒါ adrenal cause ကြောင့်ဖြစ်တဲ့ဟိုဟော Addison disease ပေါ့เนาะတကယ်လို့ pituitary cause ကြောင့် adrenal hormone တွေနည်းွားတဲ့အခါကျတော့လက္ခဏာတွေကဘယ်လိုလဲစာချင်းโอเคပါမအကျဉ်းကြီးကတော့သူက control master ပေါ့နော်ဟော်မုန်းတော်တော်များများကိုထိန်းထားတယ်။အကယ်၍ pituitary gland ကအားနည်းမယ်ဆိုလို့ရှိရင် adrenal လည်းအားနည်းသွားမယ် thyroid hormone တွေလည်းနည်းသွားမယ် sex hormone လို့ခေါ်တဲ့ androgen တွေ estrogen တွေနည်းသွားတဲ့လက္ခဏာတွေလည်းပေါ်လာနိုင်ပါတယ်။အဲ့တော့ဒီ adrenal hormone တွေအားနည်းသွားတဲ့အတွက်ကြောင့်မလို့ adrenal လက္ခဏာတွေ ਨੇ တူတူပဲတွေ့ရတတ်တယ်။အားအင်မရှိတာတွေနှုံးနေတာတွေခွေနေတာတွေဒီ वा လို့ရှင်သွေးပေါင်ကြတာတွေသွေးထိုတက်ကြတာတွေဒါတွေကတော့အတူတူပါပဲဒါပေမဲ့ pituitary အားနည်းတဲ့အခါကျတော့ ACTH လုံးစော်ဟော်မုန်းမထွက်နိုင်မထွက်နိုင်တဲ့အတွက်ကြောင့်မလို့အသားရောင်ကဒီအဒီဆန်မာလိုမျိုးရင့်မလာဘဲနဲ့သူကအသားရောင်နေတောင်မှဖြူဖြော့သွားတတ်တယ်ဖြူဖြူဖြော့ဖြော့လေးတွေဖြစ်တတ်တယ်သွေးအားနည်းတယ်လို့မျိုးပေါ့နော်ဒီ वा လို့ရှင်သားရိုက်ဟော်မုန်းတွေမထွက်တဲ့အတွက်ကြောင့်မလို့သူကဒီအေးကြောင့်လာတာတွေဒီရာလေးတွေနဲ့လည်းသားရိုက်ဟော်မုန်းနည်းတဲ့လက္ခဏာတွေလည်းပေါ်လာတတ်တယ်နောက်တခြားဒီသူပစ်ဂျီရီယာထုတ်ရမယ်ဟော်မုန်းတွေမထွက်တဲ့အတွက်ကြောင့်မလို့မျိုးသမီးတွေဆိုရင်ယာတိထိန်သွားတာတွေဖြစ်နိုင်တယ်။နောက် no dimethylgen တွေမှာဆိုလို့ရှိရင် no မထွက်တော့ဘူး။ကလေးတွေမှာဆိုလို့ရှိရင်လည်းဖွင့်ဖြိုးမှုနှီးသွားတာတွေ ਨੇ တွေ့ရတတ်ပါတယ်။အော်ဒီဟော်မုန်းကနော်ဒီပစ်ဂျီရီဟော်မုန်းဆိုရင်ခဏကတည်းကဆိုတာစာကြီးတင်စားခဲ့သူပဲ control master ပေါ့။အရေးကြီးတဲ့ဟော်မုန်းတွေနည်းသွားတာဆိုတဲ့အခါကျတော့အရေးကြီးတယ်ပေါ့နော်သူ့ကိုသိရှိဖို့နေရတဲ့ပမာဏလည်းကျတော်နေရတယ်ဆိုလို့ရှိရင်တော့ဒီအသက်အန္တရာယ်ကိုဒုက္ခပေးနိုင်တဲ့အားမျိုးဖြစ်တဲ့အတွက်ကြောင့်မလို့သူ့ကိုလည်းသိရှိဖို့အတွက်အရေးကြီးရပေါ့နော် primary cause ဆိုခေါ်တဲ့ adrenal ဖြစ်တဲ့အကြောင်းပဲဖြစ်ဖြစ်pituitary secondary cause ဆိုခေါ်တဲ့ pituitary အကြောင်းဖြစ်တဲ့ဘာပဲဖြစ်ဖြစ်ဒီ adrenal cortisol ဆိုတဲ့ဒီ hormone တွေပေါ့နော်နေဝါပြီဆိုလို့ရှိရင်တော့တစ်ခါတလေသူတို့ကဟိုမတော်ဒီ hormone အကြောင်းတွေပြောတော့ကပြောခဲ့သလိုပဲခန္ဓာကိုယ်ရဲ့ဒီ stress condition တွေမှာသူကမရှိမဖြစ်အရေးပါတဲ့လုပ်ငန်းတွေဖြစ်တဲ့ immune မှာလည်း immune response မှာသူကပါတဲ့ hormone တွေဖြစ်တယ်။အဲကြောင့်မို့တကယ်အရေးပေါ်အခြေအနေမျိုးတခုအရေးကြီးတဲ့အခြေအနေမျိုးမှာအခွဲစိတ်ကူးစားတာတွေ infection ခေါ်တဲ့ပိုးမောင်းဝင်လာတဲ့အခြေအနေမျိုးတွေဒီလိုအခြေအနေတခုအရေးကြီးခြင်းတခုရင်ဆိုင်လိုက်ပြီဆိုလို့ရှိရင်ဒီ hormone မရှိတော့ဘူးဆိုရင်တော့ဘယ်လိုဖြစ်သွားမလဲစာကြီးဟုတ်ပြီပြပြအဲ့ဒါဆိုလို့ရှင်တော့အရေးပေါ်အခြေအနေနဲ့ကြုံရမယ်ပေါ့နော်။ရှည်ရင်းဆွဲ hormone တွေကထိမထားနိုင်တော့ပဲပို့ပြီးတော့အားနည်းတဲ့လက္ခဏာတွေကထင်ရှားလာတာပေါ့အဲ့ဒါဆိုလို့ရှိရင်သူကသွေးပေါင်ကကျသွားမယ်သွေးလန့်တဲ့အခြေအနေ shock တွေကိုရနိုင်တယ်သွေးကြိုဓာတ်တွေလုံးဝကိုအလွန်မင်းကျသွားမယ်သူကလည်းသတိလစ်သွားတာတွေနှုံးခွေသွားမယ်ပြီးသွားလို့ရှိရင် move way or and ဝင်းရှော့တာတွေနဲ့လည်းတွဲနိုင်တယ်ဟုတ်ဒါ adrenal crisis ဆိုခေါ်ရယ်နော်ဒီအခြေအနေကတော့တကယ်ဟိုဟာ life and danger အသက်နဲ့ဆိုရင်ရတဲ့အနေအထားဖြစ်တော့ဆရာဝန်တန်းတွေဒီအခြေအနေကိုသိဖို့လိုတယ်နောက်အချိန်မီယောဂကိုကုသဖို့ဒီ hormone တွေကိုအချိန်မီဖြည့်ဆွက်ပေးမှုအရေးကြီးတယ်เนาะအဲ့ချိန်မှာယောဂဟုတ်လားမဟုတ်လားစဉ်းစားနေရမယ့်အချိန်မဟုတ်ဘူးဒါမှ guideline တွေမှာပြောထားတယ်ဒီယောဂလို့ထင်ပြီးဆိုလို့ရှိရင်တော့အဲယောဂသွေးလေးဖောက်ထိုင်းနိုင်ဖောက်ထားလိုက်ပဲအသွေးသွေးဖောက်ပြီးတော့တစ်ခွဲကပြန်လာသေချာအောင်စောင့်ကြည့်အောင်မလို့လုံးဆရာမလို့တော့ထင်ပြီးဆိုလို့ရှိရင်ကုလိုက်တော့ဆိုသလိုပဲဒီအရေးပေါ်ခြင်းတွေကိုကုကြမယ်ဆိုတော့ဘယ်လိုတွေကုကြမလဲပေါ့စာကြီးဟိုက်ဒရိုကော်တီဆုံးပါတယ်တောက်ဆေးတွေထိုးဆေးတွေကိုမှီဝဲပေးရမယ်အရေးပေါ်အချိန်တွေမှာတော့ထိုးဆေးပေါ့တမန်အချိန်တွေမှာတော့တောက်ဆေးကိုသူ့ကိုလူနာအောင်မှားကြလိုက်ရမယ်ဒီဆေးကလုံးဝပြတ်လို့မရဘူးဆရာဝန်ညွှန်ကြားတဲ့အတိုင်းအတိအကျတောက်ရမယ်အချို့လူနာတွေကတော့ဖျားတယ်နေမကောင်းဘူးအန်နေဆိုရင်တောက်ဆေးကိုဖြတ်လိုက်ကြတယ်ပေါ့နော်ဒီလိုမဖြတ်ဘဲနဲ့တောက်ဆေးကိုလိုအပ်ရင်နှစ်ဆသိုးတောက်ဖို့ပါလူနာကိုတစ်ခါတည်းညွှန်ကြားလိုက်ရမယ်အဲဒါကြောင့်လည်းဒီဟိုက်ဒရိုကော်တီဆုံးဆေးဝါးတွေကိုဒီထိုးဆေးတွေပေါ့နော်အဓိကအားဖြင့်ဆိုရင်လူနာတွေကြားထဲမှာသူကအသက်ကယ်ဆေးဆိုပြီးတော့အဲလူနာတွေကနာမည်ပေးထားကြတယ်ပေါ့နော်အဲ့လိုနော်ဟို crisis ဆိုကျွန်내အခြေမျိုးဆိုတော့ထိုးဆေးရမလွဲမသေးထိုးရမယ်အဲ့လိုမျိုးပဲပုံမှန်တော့မတော်ဒီ hypoandrogenism ခေါ်တဲ့ addiction ယောဂလူနာတွေကိုမတော်တောက်ဆေးလေးတွေပေးတယ်တခြားဒီဟိုက်ဒရိုကော်တီဆုံးကတော့နည်းနည်းလေးဟိုရှားခက်တယ်အစည်းလေးလည်းနေကြည့်ရဲတိတ်မတက်နိုင်လူဆိုလို့ရှိရင်လည်းအလားတူပေါ့နော်ပရနီဆလုံးဆေးမျိုးကိုပေးပြီးတော့လည်းကုသလို့ရတယ်သို့တော့ဟိုပရနီဆလုံးကသူ့ရဲ့ဗီရက်ဆိုးကျိုးတွေညာတဲ့ခါကျတော့တက်နိုင်မယ်ဆိုလို့ရှိရင်နော်ဟိုက်ဒရိုကော်တီဆုံးဆေးလေးကိုပေးခြင်းအဖြစ်သူ့ရဲ့ဗီရက်ဆိုးကျိုးနည်းပြီးတော့သူ့ရဲ့လိုအပ်တဲ့အာနိသင်လေးကိုကွက်တိသူတို့ရရှိကြမှာဖြစ်တယ်ပေါ့နော်အဲ့တော့အဲ့လိုလူနာလေးကဒီလိုအခြေအနေမျိုးကို
จงไลน์เนี่ยเนาะเสี่ยวเป็นตั้งใจเสี่ยวเนี่ยชัดเจนตีอ๋อเนาะตัวเราเป็นลมยุติเกี่ยนไอดีลีบอมาร์ว่าเลยประมาณนั้นเป็นลมหายดีอยู่ตัวเองสาวนี่เนี่ยมาเป็นที่นี่ชายยีบีไรต์ด่าเราตัวเต็มบีไรต์ด่าเราเป็นลมหายดีเองเนาะเด็กอินเทอร์เนชั่นแนลโซลูชันเราตัวเองเป็นลูกหามิวเลยสังทาร์ตินเลยจ้าจีโอ้อะไรเงี้ยนะคะมาเราเนี่ยจ้าท่าเราเนาะที่ลูน่าเจ้าก็อัจฉริยะฮอร์โมนเนี่ยนี่พิสูจน์เราตู้เยจอกันเนี่ยไม่รู้ที่ที่จะจ่ายตาบีรอเทนินชาชายตาบีรอเลเซอร์และประตูวิวายกัดอยู่สองท่ามถ้ามาตาตัวยี่บอกจริงเนี่ยจงอาลุชินยิ่งจะมาอยู่วันนี้เนี่ยจะเช่นที่ชีบีแต่เกศอู่ทบีในมาพิจิตรที่ลูน่าเรียที่ตัวลี่ยามาเลยตัวที่เซตตาบอกเนาะไฮโดรกอดิโซโทซีตาวซีป่าเลยเซตตาอยู่สองท่าบุญจ้าท่าบ้านเลยแล้วที่นี่เนี่ยสรุปชิ่งยี่มาว่าအဒူနီကလန်ရဲ့နော်ပထမဆုံးဒီအဒူနီကလန်နဲ့ပတ်သက်တဲ့ယောဂလေးတွေကိုဟိုဆက်ပြီးရောပေါ့နော်အဒူနီကလန်ကအရေးကြီးတဲ့လူယူဆတယ်ယူဆကြောင့်သူနဲ့ပတ်သက်တဲ့ယောဂလေးဟော်မုန်းတွေယောဂဟုံးများတဲ့ယောဂသူနဲ့ပတ်သက်တဲ့အကျိတ်တွေဆေးကြောင့်နော်ဆေးစတီရိုက်ဆေးကြောင့်ဖြစ်တဲ့ယောဂဒါလေးတွေကိုဆက်ပြီးရောလဲပညာပေးဝါဖို့ရည်ရွယ်ချက်ရှိပါတယ်ဒါပေမဲ့ဒီနေ့ကျမတို့ဟိုဆွေးနွေးခဲ့တဲ့အကြောင်းအရာလေးကတော့ဒီအဒူနီကလန်ကဟော်မုန်းတွေနည်းဝါလို့ရှိရင်ဘယ်လိုလက္ခဏာလေးတွေပေါ်လာမလဲเนาะဒါပေမဲ့အဲ့လိုနေရချင်းအကြောင်းနေရလဲဘယ်လိုအကြောင်းရင်းတွေရှိသလဲအဲ့တော့အဲ့ဒီလက္ခဏာတွေပေါ်လာလို့ရှိရင်ဘယ်လိုစစ်ဆေးရသလဲပေါ့เนาะဟိုတွေးကိုစစ်ဆေးပြီးရောဟိုရှာဖွေရတယ်ရှာဖွေပြီးလို့ရှိရင်လည်းဘယ်လိုစိတ်နဲ့ကုသပြီးရောအရေးကြီးတဲ့အခြေအနေလေးတွေကဘယ်လိုမျိုးသတိထားကြလေးရှိလဲဒါလေးတွေကျွန်တော်တို့ဟောပြောတော့တာဖြစ်ပါတယ်เนาะအဲ့တော့ဟိုပြဿနာဒီကိုမှတ်သားစေချင်တာတော့ဒီအရင်ဟောဖို့နေတဲ့ယောဂဟာတော့ယောဂလက္ခဏာမထင်ရှားဘူးဒါကြောင့်မလို့မထင်ရှားရတဲ့ကြောင့်မလို့တစ်ခါလေယောဂကိုချက်ချင်းရှာဖွေမတွေ့ရှိရဖြစ်နိုင်တယ်အဲဒါကြောင့်မလို့ stress နဲ့ကြုံတဲ့အခါကြောင့်ရှင်အသက်အန္တရာယ်ဖြစ်နိုင်တဲ့အတွက်ကြောင့်မလို့ဒီ adrenal hormone နည်းတဲ့လူနာတွေကလည်းမိမိတို့တောက်တဲ့ဆေးတွေကိုမှန်မှန်တောက်ပြီးတော့ဒီဆေးတွေကလုံးဝဖြတ်လို့မရပါဘူးနေထိုင်မကောင်းတဲ့အချိန်မှာကျတော့ဆေးတိုးရတယ်ပါလေလိုအပ်တာလည်းလုပ်လို့ရတယ်အဲဒါကြောင့်ဇက်မိုင်ဝင်တဲ့မိမိကိုကြည့်ရှုတဲ့ရေပေါ်ဟိုနိစ္စရာကြည့်ရှုပြီးဇက်မိုင်ဝင်တဲ့ဟိုလေမိမိတို့ရဲ့ယောဂခံစားနေရတဲ့အကြောင်းမိမိတို့တောက်နေတဲ့ဆေးရဲ့အကြောင်းကိုအသိပေးဖို့လိုတယ်အဲဒါကြောင့်မို့အချိန်မီကုထုံးကိုရရှိမယ်နောက်ပြီးတော့လူနာရီနေနေရလဲဒီလိုယောဂလက္ခဏာလေးတွေကစင်လူယုံမာယောဂလက္ခဏာတွေပါလို့ရှိရင်တက်မိုက်ဝန်းနှန်းတွေကိုပြသပြီးတော့တိုင်ပင်ခြင်းအပြင်မိမိတို့ယောဂကိုစောစီနဲ့ရှာဖွေတွေ့ရှိနိုင်ကြမယ်လို့ထင်ပါတယ်ကျမတို့ပြောပြွားတဲ့ဟာလေးဒီပြည်သူလူထုအတွက် message တွေရရှိပြီးတော့ဘုသူ့လာရရှိမယ်လို့ယူဆပါတယ်ရှင်အားလုံးပဲတည်ဆုပေးတဲ့အတွက်ကျမတို့ဒေါက်တာစာကြည်ပြုံးပါပိတ်ဆက်ကြည့်ဦးကျေးဇူးတင်ပါတယ်ရှင် Zee Firm Caring for Wellbeing